Okay so အခုဒီမှာကကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်စာလေးထည့်မယ်လောလောဆယ်ဒီအတန်တွေကျွန်တော်နည်းနည်းလေးကျယ်နေသေးတယ်ကျွန်တော်လုပ်လိုက်မယ်နော်ဒီ original အတန်မှာလဲလာအောင်မယ်ဆိုတော့ဒီ original ကအတန်ကိုကျွန်တော်ကဖြောက်လိုက်မယ်ဆိုတော့ဒါလေးဖြောက်လိုက်မယ်ပြီးရင်ကျွန်တော်ဒီအပေါ်ကဘော effect တန်ကိုပဲကျွန်တော်ယူလိုက်မယ်ပေါ့နော် Okayဆိုတော့အခုကျွန်တော်တို့ဒီမှာစာထည့်မယ်ကျွန်တော်ဘယ်လိုထည့်မလဲဆိုတော့Okayဆိုတော့ကျွန်တော်ဒီမှာစာ format တစ်ခုရွေးလိုက်မယ်ပေါ့နော်ကျွန်တော်လိုချင်တဲ့ format မျိုးOkay ဒီဟောပြီးရင်ကျွန်တော်ဒါကိုဘာရေးမလဲဆိုတော့မြည်ကြီးနာပေါ့နော် YIT nah ပြင်ကျွန်တော်ဒါ center ကြောက်အောင်နည်းနည်းလှုပ်လိုက်မယ် Okay ဒီက Okay center ကြောက်အောင်လှုပ်လိုက်မယ် Okay စမ်းကြည့်မယ်နော်လုပ်ကြည့်မယ် Okay ကျွန်တော်ဒီမြစ်ကြီးနားလို့တက်လာတဲ့ဟာကိုလည်းကျွန်တော်ဒီ music video down ဆိုပြီးစဝင်တယ်အဲ့အချိန်ကနေကျွန်တော်လွတ်ကျင်မယ်เนาะအဲ့ဒါပို့ပြီးကြည့်လို့ကောင်း Okay sorry ပထမတစ်ခုကျွန်တော်ဒီ ring ကိုအစအနေလုပ်လိုက်မယ်ပြီးရင်ကျွန်တော်ဒါကိုfade in နဲ့ဝင်တဲ့ပုံစံမျိုးလုပ်လိုက်မယ်เนาะဆိုတော့ sorry ကျွန်တော်ပြန်ပြပါမယ်ဆိုတော့ဒီ ring ကိုကျွန်တော်တွားမယ်ပြီးရင်ဒီ option ကိုတွားမယ်ပြီးရင်ကျွန်တော်ဒီ fade in ဆိုတဲ့ဟာကိုကျွန်တော်ဒီနည်းနည်းဒီလောက်ဆိုရင်တော့ကျွန်တော်အများကြီးနေတော့အောင်เนาะဆိုတော့ကျွန်တော်နည်းနည်းမြန်လေးဒီလောက်လေးထားမယ်ပြီးရင်တွားမယ်ဆိုရင်ကျွန်တော်တို့အဲ့လိုမျိုးလေးတွားမယ်ပေါ့နော်ဆိုတော့ဒီလိုမျိုးဝင်လာတဲ့ဟာလေးကြိုက်ပါတယ်အဲ့ဒီတလောက်ဆိုရင်နော် Okay ဆိုတော့ကျွန်တော်ဒါလေးပြောပြပါမယ်ဒီ background music မှာကျွန်တော်ဒီမှာဒါလေးဒီအကြောင်းလေးပေါ်နေတဲ့ဟာပါလဲဆိုတော့မေးစီတို့ဟိုဟာဖြစ်လိမ့်မယ်နော်သိချင်နေမယ်ဆိုတော့ကျွန်တော်အဲ့ဒါလေးကိုပြောပြမယ်ဆိုတော့ဒါကကျွန်တော်တို့ music video တွေမှာ edit လုပ်လို့ရှိရင်များတော့ဖြင့်3တာရှိကျွန်တော် beat ကိုခွဲရပါတော့ကျွန်တော် cut ပြောင်းတာတို့ပါတို့ဆိုလို့ရှိရင် marker လောက်တာပေါ့ဒီဘယ် beat မှာပြောင်းသွားမလဲဆိုမှအခုဒီမှာဆိုရင် music အဲ့လိုတန်းဆိုတဲ့နေရာမှာကျွန်တော်ဒီစာလေးပေါ်ချင်တယ်ဒါမှမဟုတ်လေသူ့ရဲ့ bit တွေပေါ့နော်ဆိုတော့အဲ့လိုနေရာမျိုးမှာခွဲတယ်ဆိုလို့ရှိရင်မှတ်ထားတာပေါ့မှတ်ပြီးတော့ဒီကတ်မှာကျွန်တော်ဗာထည့်မလဲဒီနေရာမှာကျွန်တော်ဗာထည့်မလဲဒီနေရာမှာဗာထည့်မလဲပေါ့နော်အဲ့လိုမှတ်တာဟုတ်တယ်ဆိုတော့အခုဒီမှာပေါ်နေဆိုတော့ကျွန်တော်ထည့်ပြီးသားမလို့ပေါ်နေတာဆိုတော့ကျွန်တော်အဲ့ဒါကိုအခုပြန်လုပ်ပြမယ်ပေါ့နော်ဆိုတော့ကျွန်တော်ဒီအဲ့ဒါဘယ်လိုလုပ်လဲဆိုရင်ကျွန်တော်တို့ဒီကိုလုပ်ချင်တဲ့ဒီ background music မှာကျွန်တော်ဒီမှာ option ကိုတွားပြီးမှလုပ်ရင်လည်းရမယ်ဒါမှမဟုတ်လည်းဒီမှာ beat ဆိုတဲ့ဟာပါတယ် beats ဆိုတဲ့ဟာပါတယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ယူလိုက်မယ် Okay ဆိုတော့ကိုကဒါကိုမှတ်မယ်ဘယ်ကနေစမှတ်မလဲဆိုတော့ကျွန်တော် play လုပ်ကြည့်မယ်Okay အဲ့လိုပေါ့နော်အဲ့လိုကိုလိုချင်တဲ့နေရာမှာဒီ beat ကိုမှတ်တာဟုတ်တယ်ဆိုတော့ဒါကခဏကကျွန်တော်မှတ်ထားတဲ့အတွက်ဒီဝင်တဲ့နေရာမှာကျွန်တော်မှတ်ထားတဲ့အဲ့လိုမှတ်တာဟုတ်တယ်ကျွန်တော်ဒါကိုဖြတ်မယ်ဆိုရင်ကျွန်တော်ဒါလုပ်ပြီးတော့ပြန်ဖြတ်လို့ရတယ်ပေါ့နော်ဆိုတော့ဖြတ်လိုက်မယ်ဆိုတော့ Okay ကျွန်တော်ပြန်မှတ်ကြည့်မယ်ပေါ့နော် Okay play လုပ်ကြည့်မယ် Okay အဲ့မှာတင်းဆိုတဲ့နေရာအဲ့နောက်ဆိုရင်ကျွန်တော်ဒါလေးကိုရွှေ့မယ်ပြီးရင်ကျွန်တော်ဒါလေးကိုကျွန်တော်ဒီ waveform လေးရှိရတယ်အဲ့ဒါ guide ကိုမြင်တာတယ်ပေါ့နော်ဘယ်နားမှာအဲ့ waveform လေးကိုကြည့်ပြီးတော့ကိုမှတ်လို့ရတယ်ဆိုတော့ကျွန်တော်ဒါလေးကို flat လုပ်လိုက်မယ်မှတ်လိုက် Okay ဒါတစ်ပေါ့နော်ဆိုတော့ဖြတ်ချင်တယ်ဆိုရင်လည်းအဲ့ဒီနေရာမှာပဲဖြတ်လို့ရပါတယ် sorry
one more time ပေါ့နော်ကျွန်တော်တစ်ခေါက်ပြန်လုပ်ကြည့်အောင်မယ် okay sorry ဒီနားမှာလုပ်မယ်နော်ဒီနားမှာ okay sorry ဒီနားမှာ flat တစ်ခုထားမယ် so okay အဲ့ဆိုကျွန်တော်ဒါကိုမှတ်မယ်ဒီညမှတ်မယ်ပေါ့နော်ဆိုတော့အဲ့လိုမှတ်တာဟုတ်ပါတယ်ဆိုတော့ကျွန်တော်တို့ဒါကိုအဲ့လိုဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်မှတ်ပြီးသားဖြစ်လိမ့်မယ်ပေါ့နော် okay ဆိုတော့ကျွန်တော်ဒီမှတ်ထားတဲ့အတိုင်းကျွန်တော်တို့ဒီစာကိုရွှေ့လို့ရတယ်ပေါ့နော်အဲ့လောက်လေးရွှေ့လိုက်မယ်အဲ့လိုဆိုရင်ကျွန်တော်ဒီမှာဒါလေး okay ဆိုတော့ဒီဒုတိယမှာကျွန်တော်ဘာလို့အဲ့လိုမှတ်လဲဆိုတော့နောက်စာအကြောင်းကျွန်တော်ထည့်ချင်သေးတယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်အဲ့ဒါကိုမှတ်လိုက်တာဟုတ်တယ်ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ဒီလိုထည့်မယ်ဆိုတော့နောက်စာအကြောင်းတစ်ခုထပ်ထည့်မယ်ပေါ့နော်ဆိုမြကြီးနာပြင်ဒီမှာကျွန်တော်ဘာရွေးမလဲဆိုတော့ okay regular ပဲရွေးလိုက်မယ်နော်ဒီ on rainy days ပေါ့နော်ဆိုတော့ကျွန်တော်ဒါကိုရွေးလိုက်မယ်ပြီးရင်ကျွန်တော်ဒါကိုနည်းနည်း alignment ညီအောင်လုပ်လိုက်မယ် okay ဆိုတော့ဒါကိုကျွန်တော်ဘယ်မှာထည့်ဖို့စဉ်းစားထားတယ်လဲဆိုတော့ခဏကပြောသလိုပဲဒီဒုတိယဒီ timeline ရဲ့ဒီလာတဲ့အချိန်မှာပေါ်မယ်ပေါ့နော်ဒီလိုလေးပေါ်ချင်တယ်ဆိုတော့ဒီလိုမျိုးရှင်လိုက်လို့ရှိရင်အပေါ်ကဒီအောက်ကဟာနည်းနည်းပိုကြီးနေသေးတယ်ပေါ့နော်ဆိုတော့ကျွန်တော်ဒါနည်းနည်းသေးလိုက်မယ်သေးပြီးတော့ကျွန်တော်စင်တာကြောင်းပြန်လှုပ်လိုက်မယ်ကျွန်တော်မြင်းကြောင်းလေးတွေ့နေအောင်နော်ဆိုတော့အဲ့ဒါလှုပ်လိုက်မယ်ပြီးရင်ဆိုတော့ဒီအောက်က timeline လေးကိုကျွန်တော်ကြည့်အောင်ပထမဒီကောင်ကြီးမြကြီးနာဆိုတဲ့ဟာရင်လာမယ်ပြီးရင်ဒုတိယလာမယ်ပြီးရင်ကျွန်တော် timeline မတူဘူးဆိုရင်မြကြီးနာပြောက်သွားလိမ့်မယ်ဒီအောက်ကတိုင်းပေါ့နော်ဆိုတော့ဒီနှစ်ခုကိုကျွန်တော်ကတူချင်တယ်အတူတူပြောက်ချင်တယ်ဆိုတော့ဒါလေးကိုကျွန်တော်ရွှေ့လိုက်မယ်ဆိုဘယ်လောက်ထိလာမလဲအဲ့လောက်ထိပေါ့နော်သူတို့နှစ်ယောက်ညီတော့ဆိုပြီးကြမှာပဲသူတို့နှစ်ယောက်အတူတူပြန် fade out ဖြစ်သွားမှာပေါ့နော်ဆိုတော့ okay ဒုတိယကိုရီမှတ်ထားတဲ့ beat မှာသူစာလေးပေါ်လာတယ်ပေါ့ဆိုတော့အဲ့စာကနည်းနည်းမြန်နေတယ်အဲ့လို proc ဆိုပေါ်လာပေါ့နော်ဆိုတော့ကျွန်တော်အဲ့လိုမကြိုက်ဘူးနည်းနည်းတီးလေးfade ရင်လေးဝင်လာတာကြိုက်တယ်ဆိုတော့ကျွန်တော်ဒီ on rainy day ကို select ထောက်မယ်ပြီးရင်ကျွန်တော်ဒီတဲက motion ဆိုတဲ့ဟာကိုတွားမယ်ပြီးရင်ကျွန်တော်ဒီ fake ဆိုတဲ့ဟာကိုယူမယ်ပြီးရင်ကျွန်တော်ဒီဖြည်းဖြည်းလေးဝင်လာတာကြိုက်တာဖြစ်တဲ့အတွက်ဒီဘက်ကိုလှုပ်လိုက်မယ်ပြီးရင်ယူလိုက်မယ် okay ဆိုတော့ကျွန်တော်တို့ okay ဆိုတော့နောက်တစ်ကပ်ပြန်ပြီးတော့နည်းနည်းပြင်ကြရမယ်နော် okay ဆိုတော့ကျွန်တော်ဒီမှာမိုးရဲ့ sound effect ကဒီကျွန်တော်အဆုံးထိသွားမှာပေါ့နော်ဆိုတော့ကျွန်တော်ဒါကိုယူလိုက်မယ်ဒီ clip ရဲ့အဆုံးထိပေါ့နော်သွားမယ်လောလောဆယ်ကျွန်တော်အဲ့လိုယူလိုက်မယ်ဆိုတော့ဒီမှာစာကတော့ဒီလိုဟုတ်ပြီပေါ့နော် okay ဆိုတော့ကျွန်တော်ဒီမှာကားဒီလိုဖြတ်သွားတဲ့ဟာရှိတယ်ကျွန်တော်အဲ့ဒါလေးကို sound effect ထည့်ချင်သေးတယ်ပေါ့နော်ဆိုတော့ဒါကိုကျွန်တော်အဲအကြောင်းကျွန်တော်ဒီ sound effect ဒီ sound မှာကျွန်တော်တစ်ချက်ထပ်နေလိုက်မယ်လွတ်မှာပေါ့နော်ဒီလေး okay ဆိုတော့ဒါလေးကိုပြန်နေလိုက်မယ်အဲ့မှာကျွန်တော်ပြင်ဆင်ထားတဲ့ဟာရှိရယ်ဒီ car passing on wet road ဆိုတဲ့ဟာပေါ့နော်ဆိုတော့ဒီအဲ့ဒီ sound file လေးကျွန်တော်ရှာထားတဲ့ဟာရှိရယ်ဆိုတော့ကျွန်တော်ဒါလေးကိုကျွန်တော်ယူလိုက်မယ် okay ဘယ်တော့မှကြာမြင်လည်းမြင်ရအောင် okay နောက်ဘက်မှာနေမယ်ဆိုတော့ဒါလေးကို
ကျွန်တော်ယူလိုက်မယ်နော်လောလောဆယ်ဒီလိုယူလိုက်မယ်ဆိုတော့ဒါလေးကအပေါ်ကိုတင်လိုက်မယ်ကျွန်တော်ပြီးရင်ကျွန်တော်ဒါကိုဒီကောင်နည်းနည်းတော့ဖြတ်ရမှာပေါ့နော်ဒီနားလေးမှာကျွန်တော် waveform လေးကိုကြည့်ပြီးတော့သုံးလို့ရတယ်ပေါ့နော်ဆိုတော့ okay ဒီကားဖြတ်တဲ့နေရာပေါ့နော်โอเคအဲ့လိုလေးပေါ့နော်ကျွန်တော်တို့ဒီကားဖြတ်တဲ့အလေးကိုကျွန်တော်ယူလိုက်မယ်โอเคဆိုတော့ဒီအရှိကဟာနည်းနည်းကျွန်တော်ဆိုလိုက်မယ်ဆိုတော့ကျွန်တော်ဒီကားဖြတ်တဲ့နေရာပေါ့နော်ဒီလောက်ကိုကျွန်တော်ဒီ waveform ဒီကားအတန်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးဖြစ်အောင်ကျွန်တော်လုပ်လိုက်မယ်ပြီးရင်ကျွန်တော်ဒါဆက်ယူလိုက်မယ်ဒါကျွန်တော်ပြီးရင်ကျွန်တော်နည်းနည်းထပ်လွတ်ကြည့်လိုက်မယ်နော်ဆိုတော့အတန်ကားအတန်ကျွန်တော်နည်းနည်းရှေ့တိုးလိုက်မယ်โอเคဆိုတော့ဒီလိုလေးဆက်သွားလိုက်မယ်ပေါ့နော်ကျွန်တော်ဒီring effect တန်ကိုလည်းနည်းနည်းသွားလိုက်မယ်ဒီကိုလည်းနည်းနည်းဆက်သွားလိုက်ဆိုတော့အခုကျွန်တော်တို့ဒီမှာနည်းနည်းရပြီပေါ့နော်နည်းနည်းများများလေးရပြီအဲ့တော့ကျွန်တော်ဒီလိုလုပ်လို့ရမယ်ဒီ original ကဟာကိုကျွန်တော်ဖျောက်လိုက်တယ်စာထည့်လိုက်တယ်sound effect လေးတွေထည့်လိုက်တယ်ပေါ့နော်ဆိုတော့ကျွန်တော် clip ပြောင်းတော့မယ်ကျွန်တော်တခြား video clip တွေကျွန်တော်ထပ်ထည့်တော့မယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ button လေးကိုနှိပ်မယ်ကျွန်တော် video လေးကိုထပ်ထည့်တော့မယ်